ယူကရိန်းမဟာတပ်အားလိုင်းကိုရုရှားကကြီးကြီးမားမားတိုက်ခိုက်ခဲ့ပြီးတဲ့နောက်တစ်ရက်ကြာမှာရုရှားပုံကျက်လေယာဉ်များကောင်းကင်တွင်ပြန့်ဝဲနေရာကြောင့်ဩဂုတ်လ29ရက်နေ့မှာယူကရိန်းအာဏာပိုင်များကနိုင်ငံတော်လေကြောင်းသတိပေးချက်အသေးများကိုထုတ်ပြန်ခဲ့ပါသည်ရုရှားဟာဩဂုတ်လ26ရက်တွင်ယူကရိန်းကိုဒုံးကျည်နှင့်ဒရုန်းရာပေါင်းများစွာပစ်လွတ်ပြီးတိုက်ခိုက်ခဲ့ပါသည်ဒါကြောင့်အနည်းဆုံးလူ၄ဦးသေဆုံးခဲ့ရပြီးယူကရိန်းရဲ့အားနည်းနေတဲ့မဟာတပ်အားလိုင်းကိုထိခိုက်စေခဲ့တယ်လို့တာဝန်ရှိသူများကပြောကြားခဲ့ပါတယ်။ရုရှားတိုက်ခိုက်မှုကနေရာအနက်တအားပြတ်တမှုများကိုဖြစ်ပေါ်စေခဲ့ပါတယ်။ရုရှားရဲ့ cash data ကိုဝန်ရောက်ကျူးကျော်ရာတွင်ဒုတက်မှုအသေးများရရှိတယ်လို့ယူကရိန်းကပြောကြားခဲ့ပြီးတဲ့နောက်အထက်ပါတိုက်ခိုက်မှုများဖြစ်လာခြင်းဖြစ်ပါတယ်။ရုရှားနိုင်ငံအနောက်ပိုင်းရှိ Angus လေယာဉ်ကွင်းမှTU-95MS ပုံကျဲလေယာဉ်အချို့ပြတ်တက်သွားတယ်လို့ဩဂုတ်လ29ရက်စောစောပိုင်းမှာယူကရိန်းလေတပ်ကအတည်ပြုခဲ့ပြီးနိုင်ငံတော်ဝန်တွေလေကြောင်းစီးနင်းတိုက်ခိုက်မှုသတိပေးချက်များကိုချက်ချင်းထုတ်ပြန်ခဲ့ပါတယ်။ညပိုင်းအချိန်မှာရုရှားတိုက်ခိုက်မှုများအတွင်းအနည်းဆုံးလူ၄ဦးသေဆုံးခဲ့တယ်လို့ဒေသဆိုင်ရာတာဝန်ရှိသူများရဲ့ပြောကြားမှုများအရသိရပါတယ်။ဇာဗိုရီရှာအရှိတောင်ပိုင်းတွင်2ဦးသေဆုံးခဲ့ပြီးဟိုတယ်ကိုဒုံးကျည်ထိမှန်ခဲ့ပြီးတဲ့နောက်အလဲပိုင်းမြို့ခရာဖျူရီမှာ2ဦးသေဆုံးခဲ့လို့ဆိုပါတယ်။ခရာဖျူရီမှာနောက်ထပ်လူ2ဦးပျောက်ဆုံးနေရာ၎င်းတို့ဟာပျက်စီးများအောက်တွင်ရှိနေနိုင်တယ်လို့ဒေသဆိုင်ရာအုပ်ချုပ်ရေးမှူးစာကြည့်လိုက်ဆက်က Telegram မှာ post တင်ခဲ့ပါတယ်။ဒီမှာဆိုရုရှားတိုက်ခိုက်မှုတစ်ခုအတွင်းရုရှားဟာအနည်းဆုံးဒုံးကျည်128စင်းနဲ့ဒရုန်း190စင်းတို့ကိုပစ်လွတ်ခဲ့တယ်လို့ဩဂုတ်26ရက်နေ့တွင်သမ္မတဗိုလ်ဒီမာဇလန်စကီးကပြောကြားခဲ့ပါသည်။၎င်းတို့တဲကဒုံးကျည်120စင်းနဲ့ဒရုန်း96စင်းတို့ကိုပစ်ချခဲ့တယ်လို့ယူကရိန်းလေတပ်တမိုမိုက်ကိုလာအိုလက်ချက်ကပြောကြားခဲ့ပါသည်၎င်းတိုက်ခိုက်မှုဟာရုရှားရဲ့ကြီးမားဆုံးတိုက်ခိုက်မှုဖြစ်တယ်လို့ဆိုပါတယ်။အမေရိကန်ပြည်ထောင်စုနဲ့ဗြိတိန်တို့ကအဆိုပါတိုက်ခိုက်မှုကိုဝေဖန်ရှုံချခဲ့ကြပါတယ်။အမေရိကန်သမ္မတဂျိုးဘိုင်တန်ကရုရှားရဲ့တိုက်ခိုက်မှုကိုလက်ခံနိုင်စရာမရှိဘူးလို့ပြောကြားခဲ့ပြီးဗြိတိန်နိုင်ငံအကြ ాయి ဝန်ကြီးဒေးဗစ်လမ်မီကတရေပေါ်ကြောင့်တိုက်ခိုက်မှုလို့ပြောကြားခဲ့ပါတယ်။အခုတစ်ဖက်နေလေပူတင်ရဲ့ရုရှားဟာယူကရိန်းရဲ့အသက်သွေးကြောများကိုဒုံးကျည်များဖြင့်တင်းကျပ်ပြည့်စည်ရလို့ဂျာမနီနိုင်ငံဆိုင်ဝန်ကြီးဌာနကပြောကြားခဲ့ပါသည်။ရုရှားရဲ့တိုက်ခိုက်မှုများကြောင့်မိမိတို့ရဲ့ဒါအားစနစ်ကိုတည်ငြိမ်အောင်ဆောင်ရွက်ရေးအတွက်အရေးပေါ်ဒါအားဖျက်တမှုများကိုလုံဆောင်မယ်လို့ယူကရိန်းဆိုရပိုင်ဒါအားပေးလုပ်ငန်းယူခရိန်းကကပြောကြားခဲ့ပါသည်။